ကဘာနဲ့အဝမ်းခေတ်ဆက်ဆက်မှာကဏ္ဍပေါင်းစုံကနေပညာရှင်တွေအသီးသီးပေါ်ထွက်ခဲ့ပါတယ်။အဲဒီလိုပဲစာပေနယ်ပယ်ကနေလည်းလူသားအကျိုးပြုစာပေတွေရေးသားပြီးတော့ကဏ္ဍဝင်တွင်ခဲ့တဲ့စာပေပညာရှင်အများအများထွက်ပေါ်ခဲ့ပါတယ်။အဲဒီကဏ္ဍဝင်စာဆိုပညာရှင်တွေထဲမှာတရုတ်အတွေးခေါ်ပညာရှင် Confucius ကိုတော့မပါမဖြစ်ထည့်သွင်းရမှာပါပဲ။ကွန်ဖျူရှက်ရဲ့နှစ်ကိုအမိကခွန်ဖူးကြီးဖြစ်ပါတယ်။ခွန်ဖူးကြီးမျိုးရိုးအမိကခုံဖြစ်ပြီးတော့ဖူးကြီးဆိုတာကပညာရှိကြီးဆရာကြီးလို့အနက်အဓိပ္ပာယ်ရပါတယ်။ဆရာကြီးခုံလို့အဓိပ္ပာယ်ရတဲ့သူ့ရဲ့အမိကိုလက်တင်စာနဲ့ရေးရကနေကွန်ဖျူရှက်ဆိုပြီးဖြစ်လာတာပါ။ကွန်ဖျူရှက်ကိုခရစ်တော်မပေါ်မီ BC 551ကလူနယ်မှာဖွားမြင်ခဲ့တာဖြစ်ပြီးလူနယ်ဆိုတာကလက်ရှိတရုတ်နိုင်ငံအရှေ့မြောက်ဘက်မှာရှိတဲ့စမ်းတုံးပြည်နယ်ထဲမှာပါဝင်ပါတယ်။သူရဲ့ဖခင်ကခရိုင်တစ်ခုကိုအုပ်ချုပ်ရတဲ့လူကြီးတူပါသူ၃နှစ်သားအရွယ်မှာဖခင်ဖြစ်သူဆုံးပါသွားတာကြောင့်မိခင်ဖြစ်သူနဲ့ပဲနေထိုင်ခဲ့ရပြီးစာဝတ်နေရေးကျက်တဲခဲ့ပါတယ်ကွန်ဖျူရှက်ဟာ၅နှစ်သားအရွယ်လောက်ခရဲကတခြားကလေးတွေထက်ဉာဏ်ပညာအရာမှာပိုမိုထက်မြက်သူဖြစ်ခဲ့ပြီး၁၉နှစ်သားအရွယ်မှာတော့အိမ်အောင်ကြပြီးတော့သားတစ်ယောက်သမီးနှစ်ယောက်ထွန်းကားခဲ့ပါတယ်သူရဲ့အသက်၂၂နှစ်အရွယ်ရောက်ချိန်မှာတော့ကွန်ဖျူရှက်ကလူကျင်ဝင်နဲ့တိုင်းပြည်အုပ်ချုပ်ရေးနဲ့ဆိုင်တဲ့သဘောတရားတွေကိုသင်ကြားဖို့ဆွေရည်ရွယ်ချက်နဲ့ကျောင်းတစ်ကျောင်းကိုတည်ထောင်ခဲ့ပါတယ်။အဲဒီလိုကျောင်းတည်ထောင်ပြီးနောက်ပိုင်းညံပူဇော်ကောက်ကိုနည်းနည်းများများမခွဲခြားပဲတပည့်တွေစီကနေရယူခဲ့တယ်လို့သူတပည့်တွေထဲမှာလူနယ်တွေကထိတ်သီးလူကုန်နံတွေတောင်ပါဝင်နေပါတယ်။အဲဒီနောက်ကွန်ဖျူရှက်ဟာရှေးဟောင်းစာပေပီတကတ်နဲ့သူခုမပညာရက်တွေကိုလေးလာစီးပူးလိုတဲ့ရည်ရွယ်ချက်နဲ့သူရဲ့အသက်34နှစ်အရွယ်မှာနန်းဆိုင်တဲ့မြို့တော်ကိုသွားရောက်ခဲ့ပါတယ်။သူရဲ့အပြန်ခရီးမှာစီနယ်ကိုထွက်ပြေးတိမ်းရှောင်နေတဲ့အုပ်ချုပ်သူမျိုးသားတဦးနဲ့တွေ့ရှိခဲ့ပါတယ်။ကွန်ဖျူရှက်နဲ့အဲဒီမျိုးသားတွေ့တဲ့အချိန်ဟာတိုင်းပြည်မှာစူပူမှုတချို့ဖြစ်ပွားနေခြင်းဖြစ်ပါတယ်။ဒီလိုနဲ့ကွန်ဖျူရှက်နဲ့အတူသူရဲ့တပည့်တွေဟာသူတို့နေရက်ကိုမပြန်တော့ဘဲမျိုးသားပြည်ရာနောက်ကိုလိုက်သွားခဲ့ကြပါတယ်။အဲဒီနောက်ပိုင်းသူရဲ့ဇာတိလူနယ်ကိုပြန်သွားခဲ့ပြီးတော့စာပေတွေကိုလေ့လာစီးပူးခဲ့ရာက15နှစ်လောက်အချိန်ကုန်လွန်ခဲ့သလိုသူရဲ့တပည့်တွေကိုလည်းဆုံးမဩဝါဒပေးခဲ့ပါတယ်။ကွန်ဖျူရှက်ဟာသူ့ရဲ့အသက်52နှစ်အရွယ်မှာတော့ချွန်တူးမြို့မှာတရားသူကြီးအဖြစ်ခန့်အပ်ခံလိုက်ရပြီးတော့သိမ့်မကြခင်မှာပဲမျိုးသားတူကသူ့ကိုခေါ်ပြီးရာဇဝတ်ဌာနဆိုင်ရာဝန်ကြီးအဖြစ်ခန့်အပ်လိုက်ပြန်ပါတယ်။သူ့ကိုအဲ့ဒီရာထူးခန့်အပ်လိုက်တဲ့မျိုးသားကတခြားသူတော့မဟုတ်ပါဘူး။သူပြီးတကတ်နဲ့သူခုမပညာရက်တွေကိုလေ့လာစီးပူးပြီးတော့အပြန်ခရီးမှာဆုံတွေ့ခဲ့တဲ့ထွက်ပြေးနေသူမျိုးသားရဲ့ညီတော်ဆက်တဲ့သူပဲဖြစ်ပါတယ်။သူ့ရဲ့စီမံအုပ်ချုပ်ရေးပုံစံမှန်ကန်တာကြောင့်မလို့ရာဇဝတ်မှုဖြစ်ပွားတာတွေမရှိတော့ဘဲနဲ့လူအများစုရဲ့ကြီးညိုလေးစားမှုကိုခံရပါတယ်။အဲဒီအကျိုးဆက်ကသူ့အပေါ်မှာစိုးကျိုးတွေဖြစ်ပေါ်လာစေပါတယ်။အဲ့ဒါကတော့ကွန်ဖျူရှက်အနေနဲ့တစ်ချိန်ချိန်မှာဩဇာလွှမ်းမိုးလာမှာကိုအိန္ဒိယနယ်ပိုင်းမြို့သားတွေကစိုးရိမ်လာကြတာပဲဖြစ်ပါတယ်။ဒီလိုနဲ့လူနယ်အနီးနယ်တနယ်ကမြို့သားဟာအတီးအမုတ်အကကျွမ်းကျင်တဲ့အမျိုးသမီးလေးတွေကိုလူနယ်အုပ်ချုပ်သူမြို့သားထံကိုဆေလွတ်ပြီးတော့ကွန်ဖျူရှက်ကိုပြစ်ပယ်စေဖို့မြို့သားဖြစ်သူကိုစီးယုံခဲ့ပါတယ်။အဲ့လိုမကောင်းကြံခံရတာကြောင့်မလို့ပဲကွန်ဖျူရှက်လည်းလူနယ်ကနေထွက်သွားရပါတယ်။သူတာဝန်ထမ်းဆောင်နေရင်၄နှစ်ကြာမှပြည်နှင်တန်အပေးခံရတာဖြစ်ပြီးတော့ပြည်နှင်တန်ကာလက73နှစ်ကြာမြင့်ခဲ့ပါတယ်။ကွန်ဖျူရှက်ကပြည်နှင်တန်ကာလကိုအလဟတအသုံးမချဘဲနဲ့အကျိုးရှိရှိအသုံးချနိုင်ခဲ့ပါတယ်။အဲ့ဒါကတော့သူ့အနေနဲ့ပြည်နှင်တန်ကာလမှာတရုတ်ရဲ့ပရိသတ်နိုင်ငံငယ်လေးတွေစီကိုသွားလို့နယ်လက်ဟော်ပြောပို့ချနိုင်ခဲ့တာပါ။ကွန်ဖျူရှက်ရဲ့အတွေးခေါ်တို့ဟာအဟောင်းကိုပဲကောင်းအောင်ပြင်ပြီးလူတို့မမေ့အပ်ကြောင်းကိုအထူးကထားစုဆုံးမခဲ့တာဖြစ်ပါတယ်။အဲ့ဒီဆုံးမစာတွေကအစိုးရအုပ်ချုပ်ရေးကိုထိန်းချုပ်တဲ့လမ်းညွန်ပြဋ္ဌာန်းချက်တွေလည်းဖြစ်လာပါတယ်။တရုတ်နိုင်ငံမင်းဆက်အဆက်ဆက်မှာဘရင်က၃နှစ်တကြိမ်ကြီးမှုကျင်းပတဲ့နိုင်ငံလုံးဆိုင်ရာဘရင်စာမေးပွဲမှာတော့ဖြေဆိုဖို့ပြဋ္ဌာန်းထားတဲ့ကျမ်းတွေထဲမှာကွန်ဖျူရှက်ရဲ့ကျမ်းစာ၅ကျမ်းပါဝင်နေပါတယ်။ဒါကိုကြည့်မယ်ဆိုရင်ကွန်ဖျူရှက်ရဲ့ကျင့်ဝတ်ကျမ်းအုတ်ထုံးမှုရေးရာစံကျမ်းလူမှုရေးကျမ်းတွေကတရုတ်တို့အတွက်မရှိမဖြစ်ဆိုတာပေါ်လွင်ပါတယ်။ဒါပေမဲ့တရုတ်နိုင်ငံကိုပထမဆုံးစူးစီးအုပ်ချုပ်တဲ့ချင်းမင်းဆက်ရဲ့ပထမဆုံးဧကရေဘွဲခံရှီဝမ်တီခေါ်ချင်းစီဝမ်လက်ထက် BC 221ခုမှာကွန်ဖျူရှက်ဝါဒီနဲ့ကွန်ဖျူရှက်ဂိုင်းသားတွေပြင်းပြင်းထန်ထန်ဖိနှိပ်ခံခဲ့ရပါတယ်။သူ့ရဲ့ကျမ်းစာတွေကိုအစိတ်အတော့ဖြစ်သတ်မှတ်ပြီးမိပုံရှို့ဖို့အထိအမိန်ပေးခံခဲ့ရပါတယ်။အဲ့ဒီကာလကတော့ကွန်ဖျူရှက်ဝါဒီတို့အတွက်အဆိုးရွားဆုံးကာလလို့တော့ဆိုနိုင်ပါတယ်။ချင်းမင်းဆက်ပြတ်သုံးပြီးနောက်မှာတက်လာတဲ့ဟန်မင်းဆက်လက်ထက်မှာတော့က
Confucius ဝါဒီတို့ကိုပြန်လည်ပြီးတော့မြောက်စားလာခဲ့ပါတယ်။ Confucius ရဲ့ဩဝါဒတွေဟာလူတို့ရဲ့ကိုယ်ကျင့်တရားကောင်းမွန်ရေးကိုဥတည်ပြီးတော့အသက်ရှင်နေထိုင်စဉ်ဘလို့ပြုမှုနေထိုင်မှကောင်းမွန်တဲ့နေခြင်းတွေဖြစ်မယ်ဆိုတာကိုစောင့်ပုတ်တွေနဲ့သွန်သင်ခဲ့တာဖြစ်ပါတယ်။သူရဲ့လက်တော်စကားတရားရှိပါတယ်။အဲ့ဒါကတော့သင်အားသူတပါးကပြုမှုလျင်သင်နှစ်သက်မီမဟုတ်သည့်အပြုမှုမျိုးကိုတပါးသူတို့အားမြည်သည့်အခါမျှမပြုမှုလျင်ဆိုတဲ့လက်တော်စကားပဲဖြစ်ပါတယ်။ Confucius ဟာသူစာတီးကိုပြန်ရောက်လို့၅နှစ်အကြာBC 488ခုအသက်82နှစ်အရွယ်မှာကွယ်လွန်ခဲ့တာဖြစ်ပြီးတော့သူ့ရဲ့ရုပ်လောင်းကိုတော့ချူဖူးမြို့မှာမြုပ်နှံတကြိုခဲ့ကြပါတယ်။သူကတာမန်လူတရားဟောဆရာကြီးတူဖြစ်ပေမဲ့လို့ပညာဗဟုသုတပြေဝလွန်တာကြောင့်မလို့သူတော်ကောင်းပညာရှိကြီးတူဖြစ်နေလူတန်းပေါင်းများစွာတို့ကဖျားတဆူဂူတလုံးတစ်ဖွဲကိုးကွယ်ခဲ့ကြပါတယ်။လက်ရှိမှာတော့တရုတ်နိုင်ငံမှာရှိတဲ့မြို့ကြီးတိုင်းလူလုံးမှာConfucius ကိုရည်စူးပြီးဆောက်လုပ်ထားတဲ့ဘုရားကျောင်းတွေရှိနေပြီပဲဖြစ်ပါရဲ့ရှင်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုသူတဖြစ်ဖွယ်ရာတွေကိုတော့ဇလန်းရဲ့ Podcast Channel YouTube Channel နဲ့ Facebook Page တို့မှာနားဆင်လေ့လာနိုင်ပါတယ်ဗီဒီယိုအသစ်တင်တိုင်းသိရအောင်ဇလန်းရဲ့ Facebook Page ကို Like and Follow လုပ်ပြီး Share ပေးသွားကြပါအောင်ခင်ဗျာဇလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဇလမ်းမတင်ဆက်တယ်နော်